tele china mia nulu gue gayuna gure meye kaba mi di de yue gue mamong ye pyong se ni me gue ko chi ye tin di mia phaya chi we su pangra ye မပြေသူနဲ့ပြာကတိထားတယ်အကြောင်းသက်ပေါင်းဖက်ဖို့သာရွယ်မြစ်တာမွန်မန်တရားများရဲ့အသေးဝဲအစင်ရှက်သွဲတစ္စာနွယ်ချင်နှံတဲ့ဝဲလမ်းမဲမောင်မဲနှသွဲ ကဘာများ၍တောင်းမမေ့နိုင်ပါလေ။ပိုင်ပိုင်ခိုင်ခိုင်ချစ်ကြိုးသွဲမမုန်းရဲ့ပြုံးဆက်နေမယ်ွယ်။